ဒိုင်မွန်တွေကိုဈေးတန်ဆုံးဝယ်လို့ရအောင်မဲ့ပြင်ကန်ကောင်းရင်ဂျွန်းစင်လက်ကီးပေါက်စကင်ကြီးပေါက်ပိုင်ဆိုင်နိုင်အောင်မဲ့ Super Value Pass ပြန်ဝယ်လို့ရတော့မယ်မင်္ဂလာပါပရိသတ်ကြီးရေလွန်ခဲ့တဲ့၄-၅ လလောက်တုန်းက Blessing Watch Second Revamp နဲ့အတူပါလာတဲ့ Super Value Pass ကိုမှတ်မိကြအောင်မယ်ထင်ပါတယ်ဒီဘန်ထဲမှာဆိုရင်ကန်ကောင်းရင် Blessing Watch Point တွေပါအပိုင်ရခဲ့တာကိုလည်းမှတ်မိကြမယ်ထင်ပါတယ်အခုဒီ Super Value Pass ကို Johnson Lucky Box Skin နဲ့အတူပြန်ရောင်းပေးတော့မှာပါ Johnson Lucky Box Skin ရဲ့အနေအထားကိုအရင်ကြည့်ကြရအောင် Skin Design မှာတော့တခြား Johnson Skin တွေနဲ့ဆက်ရင်ကားဆက်ရုပ်ပူဆန်သွားတဲ့ look ကိုတွေ့ရမှာပါ Skin Effect ဒီမှာဆိုရင်လည်းပဲ Symmetric ဖြစ်တဲ့ Skin Effect တွေကိုမှ Skin ရဲ့ color အတိုင်းအဝါရောင်နဲ့အများဆုံးရေးဆွဲထားတာကိုတွေ့ရပါတယ်ဒါပြင် Skin အသင်းမရဆောက်လုပ်ရေးသတိပေး Danger ဆိုတဲ့ icon တွေအဝါနီကြားတားမြစ်စီတွေနဲ့တော်တော်လေးကိုပြည့်ပြည့်စုံစုံရေးဆွဲပေးထားတာကိုတွေ့ရမှာပါUltimate ကြီးဖွင့်ပြီးတော့ကားဖောင်ပြောင်းလိုက်ရင်တော့မြေကြီးတူးတဲ့ Drake ပုံစံကိုပြောင်းသွားမှာဖြစ်ပါတယ်။နောက်ပြီးတော့ Skin က Lucky Box Skin ဖြစ်တာမို့ Skin Effect တွေက damage ပိုထွက်စေတယ်ဆိုတဲ့ feel မျိုးကိုလည်းရရှိစေမှာဖြစ်ပါတယ်။ဒီလိုလမ်းတဲ့ Skin ကို Super Value Pass ဝယ်ရင်ကန်ကောင်းရင်အလကားပေါက်နိုင်အောင်ပါ။ကန်မကောင်းရင်တော့မှဒီ Skin ရဲ့ trial cut တွေကိုရနိုင်အောင်မှာဖြစ်ပါတယ်။ Super Value Pass မှာပါတဲ့ reward တွေကိုတစ်ချက်ဆက်ပြီးတော့ကြည့်ကြရအောင်။ Super Value Pass ရဲ့တန်ဖိုးကိုတော့လက်ရှိမှာမြန်မာငွေ2020နဲ့ပြသထားပါတယ်။တကယ်တိုင်းမရောင်းတဲ့ page တွေမှာပြန်ရောင်းရင်တော့ service fee နဲ့ဘာညာနဲ့3000ဝန်းကျင်လောက်တော့ပေါက်ဈေးရှိမယ်လို့ခန့်မှန်းထားရပါတယ်။ reward ဒီမှာဆိုရင်တော့အနည်းဆုံး diamond 150ရမှာပါ။ diamond 150ကြီးကိုပဲငွေ3000နဲ့ဆိုရင်တန်တာထပ်ပို့လို့နေပါပြီ။ Super Value Pass ကတော့9ရက် event နဲ့လာမှာဖြစ်ပါတယ်။ပထမနေ့မှာ login ဝင်ရင် diamond 80နဲ့ Johnson Skin ကန်ဆန်းဝင်တစ်ကြိမ်ဒုတိယနေ့မှာ login ဝင်ရင် Johnson Skin ကန်ဆန်းဝင်တစ်ကြိမ်တတိယနေ့မှာ login ဝင်ရင် diamond 20နဲ့ Johnson Skin ကန်ဆန်းဝင်တစ်ကြိမ်စတုထနေ့မှာ login ဝင်ရင် Johnson Skin ကန်ဆန်းဝင်တစ်ကြိမ်9ရက်မြောက်နေ့မှာ login ဝင်ရင်တော့ diamond 30နဲ့ Johnson Skin ကိုကန်ဆန်းဝင်တစ်ကြိမ်6ရက်မြောက်နေ့မှာ login ဝင်ရင် Johnson Skin ကန်ဆန်းဝင်တစ်ကြိမ်နဲ့နောက်ဆုံးနေ့မှာ login ဝင်ရင်တော့ diamond 30နဲ့ Johnson Skin ကန်ဆန်းဝင်တစ်ကြိမ်ဆိုပြီးတော့စုစုပေါင်း diamond 150နဲ့ Johnson Lucky Box Skin ကိုကန်ဆန်းဝင်9ကြိမ်ရရှိမှာဖြစ်ပါတယ်မြန်မာငွေ3000ဝန်းကျင်လောက်နဲ့ diamond 150အပြင် Lucky Box Skin ကန်ဆန်းဝင်က9ကြိမ်တောင်ရမှာဆိုတော့ဝယ်တဲ့သူတွေအတွက်တကယ်ထန်တဲ့ pass ဖြစ်ပါတယ်ကျွန်တော်တို့ဒီ one shot 7မှာလေးပဲဒီ Super Value Pass ကိုရောင်းချပေးမှာဖြစ်ပြီးရောင်းစည်းကိုတော့ official server ကိုအဲ့ဒီ pass ရောက်လာတဲ့အခါမှာထပ်ပြီးတော့ကြီးညာပေးပါမယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ